ကြည့်လိုက်တော့ရဲမေးတွေကလည်းအမှုတွေရုပ်နေတယ်။ဩဘလောက်ကြာထားလဲဆိုရှိမှ30ကျော်ကြာတာ။ဒီလိုမျိုးနာရေးကြာသွားရင်နောက်နေ့ကျရင်နာရေးတစ်ခုကဆက်နေ။ဩအဲ့ဒီနေ့ကျွန်တော်ရောက်တဲ့နေ့တောင်မှတလားမပြည့်သေးဘူး။အဲ့ဒီတလားမပြည့်တဲ့ခါမှာ17ရောက်ဟိုကလောက်အောင်ဟုတ်အားလုံးပဲမိလာပါဗျာအဲကျွန်တော်တို့ပြည်သူ့အဖွဲ့ငါတို့အတန်စီစဉ်ရနေပြန်လေကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့ဘယ်လိုပြောရမလဲဆိုရင် surprise ပေါ့ surprise ဒါပြည်သူမသိသေးတဲ့ဖွဲ့ဖဲတစ်ချက်ပေါ့နော်ဖွဲ့ဖဲတစ်ချက်အဲဖွဲ့ဖဲတစ်ချက်ကျွန်တော်တို့ထုတ်ဖို့ပြသသွားမှာဖြစ်သလိုစစ်ကောင်စီကောင်နေပိတ်နေတဲ့အကြောင်းနေပေါ့နော်ပိတ်နေတယ်သူတို့ဘယ်လိုထွက်လို့မရလို့ညာလို့ထွက်လို့မရလို့ဆိုတော့ပိတ်နေတဲ့အကြောင်းအရာတွေကိုရှေ့ကနေဥဆောင်လမ်းမြလှုပ်လာခဲ့တဲ့ကာဘုံဝင်းမင်းခန့်နဲ့မိတ်ဆက်ပေးခြင်းနဲ့ပေါ့ဒီဟုတ်မြင်ပါပါမြင်ပါအေးဟုတ်ရတော့ကြာအဲ့လေအကြောင်းလေးမိတ်ဆက်ပေးပါကျင်းကျုံလေးပေါ့ဘုံကျင်းကျုံလေးပေါ့ကျွန်တော်ဘုံဝင်းမင်းခန့်ဖြစ်ပါတယ်ခမ956ဇဝေးရဖြစ်ပါတယ်ခမဟုတ်စီဒီယန်ဝင်လာခဲ့တဲ့လုတ်ဖြစ်ခဲ့တဲ့ပုံမှန်တရံလေးနည်းနည်းတော့လောကဝက်ပဲလေဝက်ပဲလေဟိုအထိတ်ရကောင်တွေကိုဘလို့ထိတ်ခေါက်ခဲ့လဲဆိုတဲ့ဟာအဲအဲအเจ้าညာလေးဖြစ်စင်လေဟောအဓိကတော့ကျွန်တော်ဆက်စင်ရထွက်တဲ့အချိန်မှာကျွန်တော်ပြည်သူဒီစစ်မှန်တဲ့ပြည်သူဘက်ကလည်းရည်တည်ခြင်းလဲပေါ့ဒီမှာဆက်သွယ်ရလိုက်ရှာတယ်ရှာတဲ့အချိန်မှာဘလို့ဆက်သွယ်ရမလို့ဘလို့ထွက်ရမလဲပေါ့အဲမျိုးလေးစဉ်းစားရတဲ့အချိန်မှာကျွန်တော်ရှာကြည့်တာပေါ့ရှာကြည့်တဲ့အချိန်မှာဆက်သွယ်လဲရလာပါတယ်ရတဲ့အချိန်မှာကျတော့အခုဖြစ်ပြနေတာတော်တော်များများရှေ့တန်းမှာစစ်တိုက်နေရတဲ့စစ်တီတွေကတော်များများထွက်ချင်ကြတယ်။ဟုတ်။ဒါပေမဲ့နောက်မှကြံခဲ့တဲ့မိသားစုတွေကိုအများကြီးတတ်ညာကြတာပေါ့။ငင်းညာတာပေါ့။အဲ့လိုမျိုးတွေရှိတယ်။အဓိကလည်းစစ်ကောင်စီထိန်းချုပ်ထားတာလည်းမိသားစုတွေနဲ့ထိန်းချုပ်တာပေါ့။မိသားစုတွေမှတော့မင်းတို့တစ်ခုလုံးမင်းတို့မိသားစုတွေပြန်မှရှာမယ်ပေါ့။အဲ့လိုမျိုးလေးအဲ့ချိန်မှာကျတော့ကျွန်တော်အများကြီးစဉ်းစားရတာပေါ့။ဟုတ်။ဟုတ်။ကျွန်တော်လည်းအမှန်တကယ်ပြည်သူဘက်ကလည်းယက်တည်ခြင်းနဲ့တရားတဲ့ဘက်ကလည်းယက်တည်ခြင်းနဲ့ဆိုတဲ့အချိန်မှာကျိတ်ဆက်တွေလုံးတယ်ဆက်တွေ့ရပေါ့ဆက်တွေ့ပြီးတော့မှအကောင်းဆုံးနီလန်းရွေးရတာပေါ့ဟုတ်ခုကြံခဲ့တဲ့မိသားစုတွေလည်းအဆင်ပြေအောင်ဒါပေမဲ့အခုချိန်မှာတော့အကောင်းဆုံးမိသားစုတွေနေနဲ့ဆက်တွေ့ပြန်နေပါဟုတ်ဆက်တွေ့ပြန်နေဟုတ်ဟာဒီအိမ်တော်မရှိဘူးเนาะအိမ်တော်မရှိလူပြိုးကြီးဆိုတော့ဟောပေါ့ဟာဟိုသူအကြောင်းလေးအဲ့တော့ဒီကိုစရောက်ရောက်ချင်းမှာကိုနဲ့တဲ့အိမ်နဲ့နေခဲ့တာဟုတ်ဒါပေမဲ့ကိုတို့ကဒါသူ့ရဲ့မိသားစုအနေဘာညာဆိုတဲ့ဟာလေးအနေနဲ့အဲဟိုဖြစ်တဲ့အခါကျတော့ဒါအခုမှထီကျန်လောက်တာမဟုတ်ဘူးမဟုတ်ဘူးထီကျန်လောက်တဲ့ရေဆွဲလေးကြီးလေးတစ်ချက်လောက်ကျွန်တော်ဟိုပေါ့20ရက်6လ2020ဟို2022ပေါ့2022ဟုတ်20ရက်6လ2020ဒါကိုယ်လည်း6လလောက်ပဲနောက်ကြတာဒါအခုဆိုရင်တစ်နှစ်ခွဲကျော်နေပါပေါ့နှစ်နှစ်ပြည့်ကနေပါအထိရောက်သွားပြီပေါ့နော်ရောက်သွားပြီသူစပြီးဟိုဖြစ်တော့ကပြေဝံပြောပြဟိုဘောဟိုကာဟိုဖုံးဆက်လာတယ်စီဒီအမ်ဘုံဘူးတရားဟုတ်တယ်ဟိုဘုံဘူးအိမ်မှာထားရင်လည်းပေါ့ဘုံဘူးအိမ်ပို့လိုက်မယ်ပေါ့ဆိုတော့ပို့လိုက်လို့ဆိုတော့သူမန်းလည်းမသိသူမန်းလည်းမသိအဲ့နဲ့အိမ်ရောက်လာကမှဒီဟို Facebook မှာတရင်တက်တက်ထားရဲ့ဟိုဖန်စီရမိဘုံဘူးဖြစ်ဖန်စီရမိဘုံဘူးဖြစ်တော့အိမ်ရောက်လာတော့ဟာပြောစီရောမို့တာအဖန်ခံရတယ်လေပြောတယ်လို့ဟာဖန်ခံရပြီးတော့ရပ်ပိုင်းပဲရှိသေးတယ်ငါအိမ်ရောက်လာတယ်ဗောဒီဟာဟာဘလို့များလဲပေါ့နော်အဲ့တော့မှညီလေးနဲ့တွေ့တဲ့ခါကျမှအိမ်မှာခါခါနာနာမေးကြည့်တဲ့ခါကျကမှဟုတ်အေးသူကထိုးကောင်းနေထိတ်ခေါက်ခဲ့တာဘလို့ထိတ်ခေါက်ခဲ့လဲဆိုတော့ဒါပစ္စလိုတလက်နဲ့အဲဒီဆက်သွေးရဲ့6လုံးနဲ့အတူတူဒီတော်လန်ရေးဘက်ကိုချိတ်ဆက်ပြီးတော့မှသူကလာလိုက်တယ်ဟုတ်လာပြီးတော့မှသူစီရန်ဆိုတဲ့ပုံစံမျိုးမပြဘဲနဲ့ဖန်စီရမိဖန်စီရမိလို့ဒူးတွေပါထောက်ပြီးတော့ဓာတ်ပုံတွေပါကောက်ရိုက်လိုက်သေးတယ်။ထောက်ပြီးတော့လက်နောက်ပြီးတော့မှဓာတ်ပုံတွေပါကောက်ရိုက်လိုက်တယ်။အဲ့တော့ဒါဟိုပြည်သူတွေဝက်ဖဲတစ်ခုထုတ်ပြတယ်ဆိုသလို
ချစ်ကောင်ဟီရကောင်နေလဲငါတို့ဘလို့လားမလဲဟုတ်တယ်ဆိုတဲ့နီလန်းကဒါပေမဲ့အခုလိုကြီးထုတ်ပြောလိုက်တာတော့နောက်ဖန်းသီးရမိဆိုရင်တော့လက်သိဟိုဘာဖြစ်တော့ဒီကောင်နေရုပ်ရှင်ရိုက်ပါလားဆိုပြီးတော့တကယ်ဖန်းသီးရမိတော့ယုံမှာမဟုတ်တော့မရောက်လိုက်ခေါင်းကျိနေလောက်ကြီးတယ်အဲအဲ့လိုမျိုးပေါ့စိတ်ဆိတ်ရင်ဒီလိုမျိုးနီလန်းနေနေလဲတခြားနီလန်းနေလဲထွက်လို့ရတယ်ဆိုတဲ့ဟာပေါ့နော်ပြီးလို့ရှိရင်တချို့ဆိုရင်နီလန်းစီရင်စင်းမသွင်းစီရင်စင်းမသွင်းဆိုတာဒီဘက်မှာသွင်းတယ်ဒါပေမဲ့စီဒီယံမဲ့ဘလူးမှမသိအောင်ရုံမပြပဲနေနေတဲ့ကိုရိုးတဲ့စီနီယာဘုံမူရှိတယ်ရှိတယ်ရှိတယ်ဒါတွေကထုတ်ပေါ်ပြီးပြောလို့မရတဲ့အတွက်တို့တွေကတို့ကတို့စီရန်စင်းတော့တွင်းတယ်နောက်ွယ်မှာရတဲ့အလုပ်ကိုတက်နိုင်တော့လုပ်ပေးနေတဲ့လူမျိုးတွေသူလည်းခုဆိုလို့ရှိရင်ဒါတက်နိုင်တဲ့ဘက်ကနေဝိုင်းဝန်းလှုပ်ဆောင်နေတယ်ဒါပေမဲ့ရုပ်ကတော့ဒီနေ့ဒီချိန်ကျမှထွက်ပြီးတော့မှထွက်ပြီးပြတာပေါ့နောက်တစ်ခွက်ထပ်ပြတာအဲနောက်တစ်ခွက်ထပ်ပြတာနောက်တစ်ခွက်ထပ်ပြတာဘိုးအဲ့ကြောင့်လေးပြောကြပါလားပြောကြပါလားအဲ့လိုမျိုးဒီလိုလာဖို့ဘယ်လိုမျိုးကိုတွေးမိရလဲပေါ့နော်ဒီနည်းလမ်းကိုဘယ်လိုအဲ့လိုအဲ့လိုရုပ်ရှင်ရိုက်ဖို့ဘယ်လိုစဉ်းစားလိုက်တာဒီတစ်ခွက်နေဘယ်လိုတိုင်ဝင်လိုက်တာအဓိကတော့ပြောရရင်စက္ကစပေါ့စက္ကစကကြတော့ CDN လုတ်ပြီဆိုတော့အဓိကပထမအဆုံးတွားပြီးတော့ချိန်ချောက်ပါမိသားစုတို့တို့အဲ့ဒါတွေကိုအဓိကထိန်းချုပ်တာငါမင်းတို့လုတ်ရင်မင်းတို့မိသားစုငါတို့ဘာလုတ်မလဲအဲ့ဒါမျိုးတွေပေါ့အဲ့တော့ကိုကျွန်တော်ကစဉ်းစားရတာပေါ့စဉ်းစားတဲ့အချိန်မှာအကုန်လုံးအဆင်ပြေမဲ့နီလန်ကိုရွေးရတာပေါ့ရွေးပြီးတော့မှခေးဒီလိုမျိုးပုံစံလေးနဲ့တင်လိုက်ရင်ဘာပဲပြောအကုန်လုံးလည်း login ကိုယ့်ဘက်ကိုလည်းကြိုက်လို့လှုပ်ရှားလို့ရတယ်ပေါ့အဲမျိုးဒါအမှန်တရားဘက်ကလည်းရက်တည်ပြီးသားဖြစ်သွားတယ်ဒါပေမဲ့ကိုယ့်ဘက်ကိုမိမိမှလှုပ်နေတာဒီမလှုပ်တာဒီမသိတော့ဘဲနဲ့ဒါကိုယ့်ရဲ့ရွေးချယ်မှုပေါ့ဟုတ်ဟုတ်ဒါလေးပါပဲဟုတ်ဟိုအဲတော်လိုင်းအဖွဲတွေရောတကယ်ဘယ်လိုပုံစံမျိုးတွေကူညီတာမျိုးရှိတယ်။ဟာကူညီတာပေါ့သူတို့ကစောင့်ဝင်တာတွေကပြောရရင်စစ်သားတယောက်သူတို့ရှိအလင်းဟိုပါပေါ့ဝင်လာပြီဆိုတော့စီဒီအန်လောက်လာပြီဆိုတော့သူကမေးတယ်။ဘုံဘလို့လှုပ်ချင်တယ်။ဘုံဖြစ်ချင်တဲ့ပုံစံကိုပြောပါ။အော်ဘုံလှုပ်ချင်တဲ့အတိုင်းတော့ကျွန်တော်လှုပ်ပေးပါမယ်။အော်အဲ့ချိန်ကျမှကျွန်တော်ကတော့ကျွန်တော်အခက်ခဲကိုပြောပြလိုက်ကျွန်တော်ကတော့ဒီလိုလေးတော့ရှိတယ်ဘလို့ကူညီမလဲ။အဲ့နဲ့ပေါင်းပြီးတော့ဒီဇလန်လေးတစ်ပုတ်ဖန်တီးလိုက်ကြအောင်။ကယ်လင်ရတာ။အဲ့တော့ iPhone အောင်မှာဝင်စဲတာအများကြီးပဲ။အခုတော့ပြန်ပြီးရောပေါ့နော်။ပြန်ပြီးချီချူပေးကြပါ။ချီချူပေးကြပါ။ဟိုပြီးရင်အဲ့လိုမျိုးဒီဘက်ရောက်လာပြီဆိုတဲ့အချိန်မှာရောဟိုပေါ့နော်။ဟိုကျွန်တော်တို့ဖြစ်သိနေကြတာပေါ့နော်။ဟိုဘက်ကအဖွဲ့တွေကိုသိနေကြတာ။အဲတကယ်ဖန်ဆီးခံရတဲ့သူတွေတောင်မှပဲကောင်းကောင်းမွန်ထားနေတာမျိုးရှိတယ်ပေါ့နော်။တကယ်ဒါသိရင်မှတကယ်ပြန်ပြစ်လို့ခတ်လို့ဆိုတဲ့ပုံစံမျိုးနဲ့ဖန်ဆီးခံရတာတော့မှကောင်းမွန်ထားနေရရှိရဲ့အခုလိုမျိုးပြည်သူ့ဘက်ဝင်ရောက်လာပြီဆိုတဲ့အချိန်မှာခုနလိုပေါ့နော်ဘုံဘာဖြစ်ချင်တယ်လဲဘာလုပ်ချင်တယ်လဲဘယ်လိုပုံစံမျိုးလုပ်ချင်တယ်လဲဆိုတဲ့ဆန္ဒရှိသလောက်ပါဘာစပါနော်တို့တွေအဲရွေးချယ်ခွင့်ပေးပြီးတော့လိုက်ပြီးကူညီပေးတာရှိရပါအဲ့လိုမျိုးသူတွေဘုံဘလောက်များများတွေ့ခဲ့လဲအဲ့ဘက်မှာအော်ရှိပါတယ်ခင်ဗျအဲ့လိုမျိုးလဲလုပ်ချင်တယ်အခွင့်အရေးမသားရလို့ပြီးရှိရပါပေါ့စက္ကစတွေမှာအဲ့လိုမျိုးလဲရှိနေမယ်ဒီကျွန်တော်ရောက်လာတဲ့အချိန်မှာလဲတော်တော်များများတွေ့ပါတယ်ဟိုကျွန်တော်တို့ CDM ဝင်တာပဲနဲ့ဟိုအဖန်းစီရမိတွေပါလေဆိုလဲသူတို့လွတ်လပ်လပ်ထားတယ်ပေါ့ဟုတ်ဒီတိုင်းပဲလွတ်လပ်လပ်လုပ်ပေးတယ်ပြီးတော့ရင်လုတော့လုတော့တော့ဒါမဲ့လွတ်လပ်စားထားတယ်ပြီးတော့ရင်သူတို့ဘာလုပ်လဲသူတို့ဆက်ဆံတယ်သူတို့ဆက်ဆံတယ်ပြီးတော့ရင်စိုက်ပျိုးရေးလုံလားဝင်ပျိုးရေးလုံလားအဲ့လောက်အထိကိုလုတ်ပေးတာတွေအများကြီးဒါဖန်းခံရတဲ့လူတွေဖန်းခံရတဲ့လူဖန်းခံရတဲ့လူတွေကိုအဲ့လိုပြင်ပေးတယ်ဖန်းခံရတဲ့လူတွေကဒါအခုဒါညီလေးလည်းပြောလို့ပေါ့နော်ကိုလည်းဟိုတချို့ဟာကြတော့ပြီးသူကဟိုဒီလိုကောင်မျိုးတွေမထားသင့်ဘူးပေါ့နော်မထားသင့်ဘူးဟိုဖြစ်တဲ့နေဆိုတဲ့ဟာမျိုးလေးပေါ့ဒါပေမဲ့ကျွန်တော်တို့ကဟိုပေါ့အာနာရှင်မဟုတ်ဘူးဒါအာနာရှင်ဆိုတာကအမုန်းတရားနဲ့တွားတာလူကမုန်းအောင်သူကဟိုဖြစ်ပြီးတော့မှပြီးလို့ရှင်အာနာသုံးပြီးတော့မှချင်းချောက်ပြီးတော့မှလည်းနေဟာကိုဒီဘက်ကမဟုတ်ဘူးသူကဒီဒီမိုကရေစီဆိုတာကသူကမြစ်တာတရားနဲ့တွားတယ်ပြီးသူကမြစ်တာနဲ့ပဲရွေးချယ်တင်မြောက်တာလေဆိုတော့အဲ့ဒီအတွက်ဒီဘက်ကလူတွေကဆိုတော့ညီလေးပြောတဲ့ပုံစံတိုင်းပဲသူကကောင်းကောင်းမွန်ထားတယ်သူဖုံးပေးသုံးတာတခုပဲသူကနည်းနည်းလေးကန့်သက်ထားတာအကျန်တဲ့ဟာတော့လူသားစံစံပဲညီလေးကခေါင်းတော်ပြီးတော့ညီလေးကအဲ့ဒီသုံးမန်းလေးကဘူကြီးဆိုလို့ရှိရင်ဟာဘုံမန်းကဘူကြီးဆိုဥပမာညီလေးကအဲ့ဒီကိုဘကအဲ့ဒီတပည့်လေးကိုဟာဖြစ်ပြီးတော့မှအုပ်ချုပ်ပြီးတော့မှမင်းမွေးမြွေလောက်တာအဲ့ဒီမွေးမြွေကညီတာဝန်ခံလို့ကိုကကိုလူပါလေဆိုလို့ရှိရင်ကိုကစိုက်ပျိုးရေးတာဝန်မယ်ဆိုစိုက်ပျိုးရေးမှာကိုကလုပ်အဲအဲ့ဒီကရရဟာတော်လိုင်းကိုပို့ရင်ပို့မယ်ဟိုကလုပ်မယ်ပြီးထိုက်တင်နဲ့နှုံးနဲ့ဂျုံညက်ပြီးလိုဝယ်စားမယ်ပြီးလို့ရှိရင်ကိုရီးယားစားဝေးနေရတွေသူကပြန်ပေးတယ်အဲအဲ့လိုမျိုးပေါ့နော်နေထိုင်စားရေးတော်ရေးတွေပျော်စရာကြီးတောင်ဖြစ်နေပျော်စရာကြီးပေါ့သူတို့ကတီးကြကပါလေတီးကြကပါလေဟိုချစ်ကောင်းဒီဘက်ကလည်းမဟုတ်တော့ဘူးတော်လိုင်းဘက်ကလည်းမဟုတ်ပြန်ဘူးအဲအဲ့လိုကိုမကူကူအောင်နော်မကူကူအောင်နော်အေးပေါ့သူတို့စီကရလာတဲ့ဒီအသားငါး
ဒီအတီးရွက်ဆိုလို့ရှိရင်ဒီဒေါ်လာကြီးကအဖွဲ့တွေကိုပဲပြန်ပြန်ဝယ်ပေါ့သူတို့ကပဲပြန်ဝယ်တယ်ပြန်ဝယ်ပြီးတော့ထိုက်တဲ့နှုံးနဲ့တက်တာရဲ့ဈေးနဲ့ဝယ်အကျိုးမျိုးကိုသူတို့စားအဲလိုမျိုးထိလုပ်ပေးတာလူသားဆန်တယ်ပေါ့ဒါညီညီလေးပြောပြနေဆက်ဆက်လို့ပေါ့အဲ့ကြတော့အဘူးကဟိုတကယ်တမ်းပြောရင်တော့ဒီလူတွေအတွက်ပြောင်းလဲဖို့လေအချိန်တစ်ခုပေးထားသလိုဖြစ်တယ်ပေါ့နော်ပြီးတော့အဲထိုက်တဲ့နှုံးခုနလိုကန့်သက်ချက်နည်းနည်းတော့ပဲထားပြီးတော့လွတ်လွတ်လပ်လပ်ထားတာဖြစ်တဲ့အတွက်အမြင်မှန်ရဖို့အတွက်လည်းကျွန်တော်တို့တွင်တင်လို့ပြောင်းလဲလို့ရတဲ့အနေအထားတစ်ခုဖြစ်တယ်ပေါ့နော်အဲ့ကြအဲ့လိုမျိုးလှုပ်တာကအရင်အတုံးဝင်လို့အဲပြီးတော့ခုနလိုပေါ့နော်ဒေါ်လာရေးအတွက်လည်းသူတို့ကပါဝင်ပြီးသားဖြစ်သွားတယ်ပြီးတော့နော်ဒေါ်လာရေးဖွဲ့တွေကူပြီးသားလည်းဖြစ်သွားတယ်ပြီးရင်သူတို့ကိုယ်တိုင်ကအစားပြောင်းလဲဖို့အခွင့်အရေးရသွားတယ်ပေါ့နော်တကယ်သာငါတို့ကောင်းကောင်းမွန်နေနိုင်မယ်အဲကောင်းကောင်းမွန်ပြုမှုဆက်ဆံမယ်ဆိုရင်ငါတို့တွေတာမန်လူဘုရားရနိုင်ပါလားဆိုတဲ့ဟာကိုသိသွားစေတယ်ပေါ့နော်ဒီလေးကဘလို့စပြီးဘလို့ဆုံးဖြတ်ဖြစ်လဲစီရလို့ဖို့အတွက်ပေါ့နော်ဟုတ်ဘာကြောင့်လို့တွန်းအားဖြစ်လဲပေါ့နော်စီရလို့ဖို့ဘယ်ဖြစ်ပျက်တွေကတွန်းအားဖြစ်သွားလဲဟုတ်အဓိကကတော့အများကြီးကြုံတွေ့နေကြုံတွေ့တဲ့အချိန်မှာရွာတွေမြေရှိုးတယ်လက်နေကြီးနဲ့ထုတယ်ဟုတ်အကယ်၍အဲ့နေရာမှာဆိုရင်ငါအမျိုးတွေငါအိမ်နေတာဆိုရင်ဘယ်လိုနေမလဲပေါ့ဒါကကျွန်တော်တို့ပြည်ပနိုင်ငံနဲ့တိုက်နေတာလည်းမဟုတ်ဘူးတကယ်လူမျိုးချင်းချင်းနဲ့တိုက်နေတာလည်းမဟုတ်ဒါပြည်တွင်းမြန်မာနိုင်ငံထဲမှာရှိတဲ့လူမျိုးချင်းချင်းကိုပဲဒါမျိုးလုပ်နေတာပြန်ဒါကြီးကတော့မဖြစ်တဲ့ဘူးအကြီးနိုင်ငံရဲ့ဖက်ဆစ်စနစ်အာဏာရှင်စနစ်ကြီးဒါကြီးကတော့လုံးဝလက်သက်မခံတင်ဘူးဆိုတော့စိတ်နဲ့ပြေးချတာပြန်ဟုတ်ဘုံတခါပြောဦးတယ်လေဟိုကဒီ29ရက်လေမတ်လ29ရက်နေ့အဲအဲ့မှာဒီတနိုင်ငံလုံးအတိုင်းတာနဲ့စစ်တပ်ကဒါခုနလိုပြည်သူကိုတပ်ဖြတ်တာမျိုးတွေအများကြီးဖြစ်သွားတဲ့နေ့ပေါ့နော်အဲ့ဒီနောက်ပိုင်းမှာဖြစ်တာနော်အဲ့ဒီနောက်ပိုင်းမှာဘုံဒီခံစားချက်ကိုဖြစ်တာနော်ဒါတော်တော်များများဟုတ်တယ်ကျွန်တော်ဆိုတော့အဲ့ဒီနေ့မှာဖြစ်တဲ့ဟာပဲပေါ့နော်အဲ့ဒီကြုံကြုံရတဲ့အဖြစ်အပျက်ကြောင့်လို့ပြောင်းလဲသွားတယ်အဲ့တော့ညီလေးကဘော်ဒီဟွာဘော်ညီလေးလည်းဒီနောက်တန်းကနေညီလေးရှီတဲ့အောင်တက်လာခါစားလာတက်လာခါစားပေါ့နော်တက်လာခါစားဆိုအခုပြီးခဲ့တဲ့နှစ်ရက်ကပဲပြီးခဲ့တဲ့နှစ်ရက်ကလာဒီနေ့လားမသိဘူးဟုတ်တတင်းမှာတက်လာညီလေးကငါငါခမငါငါ6ဘော်ဇဝဲစဝဲပြီးတော့တုံးပြောကြီးစခန်းရအောင်ဒီတုံးပြောကြီးစခန်းနဲ့ drone ဘုံဘုံတော့တဲတတ်မှတမတမတမ drone နဲ့ချခံနေရတာပေါ့နော် drone နဲ့ချခံနေရတဲ့ခါကျတော့ဟိုတမတမတွေကဘူးမသာတို့ကထုတ်တာလေအရင်တော့တိန်နဲ့တူနေခဲ့တော့စကားတွေကဖလဲပြီးသွားပြီဆိုတော့ပြောစရာကအခုကတိန်အများကြီးမရှိတော့ဘူးဖြစ်နေအကြောင်းနဲ့တယောက်ကမှအတူနေအတူစားဖြစ်ခဲ့ပြီဆိုတော့ဟိုဒါပေမဲ့ဒီကိစ္စကဟိုတခါမှ public တိအောင်တခါမှမပြောတော့ပြချင်းမရှိခဲ့ဘူးလေကိုပိုင် Facebook ကလည်းတခါမှအဲ့လိုမျိုးရေးသားခဲ့ဘူးရှင်လည်းမရှိဘူးပေါ့နော်ဒါကူမှဟိုဟာဖြစ်တယ်အဲ့တော့အဲ့ညီလေးနောက်တန်းမှနေခဲ့စဉ်ကာလတုန်းကပေါ့နော်အဲဒီအဲ့ရှင်တော့လည်းစားက73ကြီးကဟိုပြောရမယ်ဆိုလို့ရှိရင်ညီကိုကို99လွင်လာညီလေးတယံမှုက46ကသူဆိုလို့ရှိရင်လည်းဒီကော့ဂရိတ်ကနေအတက်ပဲရှိသေးတယ်လေဟိုဟာနားမှာတောတော့ရေတကောင်မရောက်ခင်မှာပဲအဲဒီစနိုက်ပါတွေဘာတွေပေါင်မှန်းပြီးတော့ဟိုဖြစ်တယံမှုတွေဘာတွေလဲအဲ့မှာတွေကသူကထိနေပြီအဲသူတို့အဲ့ကာလတကယ်ဟိုဟိုပွဲဆက်ကျန်းနေပြီပေါ့နော်ဆက်ကျန်းတဲ့ကာလရောက်နေပြီပေါ့အဲ့ဒါအဲ့ဒီအချိန်မှာဒီနောက်တန်းကတက်မှကျန်ခဲ့တဲ့ရဲဘော်တွေရဲမေတွေရဲ့စိတ်တဲ့အခြေအနေတွေအရဘယ်လိုမျိုးညီလေးဘယ်လိုကြုံတွေ့ရလဲဘုမကနောက်တန်းမှာနေခဲ့ရတယ်နောက်တန်းမှာနေပြီးခြေထောက်ထဲလာတဲ့အချိန်မှာသူချိတ်ပြီးတော့မှအော်ဝင်လာတာပေါ့အော်မှတ်မရပါဘောဗျာကျွန်တော်အဲ့မှာအဲ့တက်ကိုဆောက်ထုတ်တဲ့အချိန်မှာငါးငါးချောက်ဆိုတော့ optioning ထွက်လာတော့ပေါ့ဘုံမူးနေတယ်အဲ့မှာထွက်လာတဲ့အချိန်မှာဆက်ဆက်ရောက်တဲ့အချိန်မှာတကြံအကျိုးနဲ့ရေးတယ်ဟုတ်တကြံအကျိုးနဲ့မတိုင်ခင်တရက်ပေါ့နောက်ပြန်တော့တကြံအကျိုးနဲ့ကြာဒီနေ့လည်းမန်းနဲ့ကလည်းမဆောက်ပါသေးခြေလိုက်တော့ရဲမေတွေကလည်းအပူတွေရုပ်နေတယ်ဟုတ်ဘလောက်ကြာထားလဲဆိုရှေ့မှာ30ကျော်ကြာတာရှေ့တန်းတင်းနေရင်တင်းနေဟိုရှေ့တန်းထွက်နေတဲ့ဟိုဟာကိုမေးလိုက်တော့အင်အားကိုမေးလိုက်40ပဲရှိတယ်ရှေ့တန်းထွက်တဲ့အင်အားက40အော်ကြာတာ30ကျော်ဒဏ်ရတာ20ကျော်အဲ့မှာ50ကျော် 80 ကျော်လောက်လစ်နေအော်အဲ့ဒီတော့အမှပြောရရင်ပျော်ဝဲရှင်ဝဲဆိုတာလည်းမပျော်နိုင်ဘူးတမ်းမူကပြောရရင်စတီးဘူးနဲ့ဂျိုင်းတောင်းနဲ့ဒါလေးလှုပ်ချင်ပါရဲ့ဆိုတော့မှလှုပ်ပေးမယ်လို့နေနေပြီဗောနထောက်ခံမဲ့လူလည်းမရှိဘူးငါတို့ကြောင့်ငါကြောင့်နင်းကြောင့်ဗောနင်းကြောင့်ငါတို့ဟိုပါဗောငါတို့ယောက်ျားတွေတူရတယ်အားမျိုးဖီးတွေဝင်နေကြပြီအဲ့လိုမျိုးကြီးကိုဆောက်ရောက်တော့ကျွန်တော်ရင်ထဲလည်းမကောင်းတော့ဘူးလေဩဒါဆက်ဆက်ရောက်ခြင်းခံစားရတာဩအဲ့လိုလိုင်းငန်းတွေလိုက်ကြည့်တဲ့အချိန်မှာလိုင်းငန်းတွေအကုန်လုံးဘာမှမရှိဆုတ်ပြတ်တက်အမလူရောပျော်ပျော်စရာရှင်စရာရိတ်ရောင်ကိုမမြင်အောင်မမြင်အောင်ဟောအပြုံးနေပါလေတော့မမြင်အောင်မမြင်အောင်ဟောအဲ့ဒါနဲ့
ယောက်ခါစားဆိုတော့အကုန်လုံးဆွဲဆောင်စီးအောင်ပြီးတော့ပြောဖို့ရှင်ဖို့တော့လုပ်ပြီးတာပေါ့နောက်ပိုင်းတစ်ဖြည်းဖြည်းချင်းစီးလုံးပြီးတော့ဖြည်းဖြည်းချင်းပွဲတော်တွေပါဖြစ်အောင်လုပ်ရတာပေါ့ဒါပေမဲ့စိတ်ထရတော့မပါနိုင်ဘူးတော်တော်ရောက်ကြတယ်เนาะတောက်လျှောက်တောက်လျှောက်ကြုံနေရတာဒီနေ့လုံမျိုးနာရေးချသွားရင်နောက်နေ့ကျရင်နာရေးတခုကဆက်နေဩအဲ့ဒီနေ့ကျွန်တော်ရောက်တဲ့နေ့တောင်မှတလမပြည့်သေးဘူးအဲ့ဒီတလမပြည့်တဲ့ခရင်မှာ17ယောက်ဟိုကလောက်အောင်ဟိုတလပြည့်ကို17ယောက်ကိုမနေ့ပြန်တကြံအကျိုးနေ့မှာလောက်အောင်အဲ့တော့ဒီပျော်ဝဲရှင်ဝဲဆိုတာလည်းမရှိတော့ဩအားမျိုးပဲကျုံသွားတာအများကြီးပဲပေါ့အဲ့တော့ဘာတွေဖြစ်နေလဲဆိုတော့ဒီကတော့ပြည်သူထောက်ခံမှုမရတော့ညာတော့ကြာရှုံးတော့ကြာရှုံးတော့ဟိုမှာနားမလဲကြအောင်ဒါကြီးကမှားနေလားမှန်နေလားဆိုတော့ကောင်းတော့လုပ်ရအောင်เนาะတရင်မောင်ချတာတော့ပေါ့ဟိုကောင်လို့ပေါ့ဟိုမှာတစ်တော့မှာတက်နေတယောက်လေးအဖိုးကြီးလေးဟုတ်တက်ရခိုင်ဘက်နဲ့ဟိုဟိုဟာအကြီးတော်မပါပါဘူးဟိုငါတက်60ရှိပြီဆိုပြီးတော့မှမင်းတို့စိတ်မှုမထမ်းမနေရဥပဒေလေးပြဋ္ဌာန်းတာကိုမင်းတို့ကဘာဖြစ်နေရတော့အဲချစ်တိုင်းမဲ့ကောင်တက်တက်ရှိပြီးသားအင်းလာကစားမဲ့ကောင်တက်တက်ပြောတဲ့တကားဟုတ်ပါပြီလာကစားမဲ့ကောင်တက်တက်ရှိပြီးသားတဲ့ဂျိခါစားမဲ့ကောင်တက်တက်ရှိပြီးသားတဲ့မင်းတို့ဘလူကထွက်တိုက်ခိုင်းနေလို့ဗာလဲစစ်အင်အားရှိတဲ့နိုင်ငံဖြစ်အောင်လုပ်နေတာကွာဗာနဲ့ဒီကောင်အဲ့အသက်60ဆိုတဲ့ခေါင်းတော်မှာဒီကောင်လေးကအဲ့ခေါင်းကြီးကမိုင်းကဒီချိန်ကြီးမိနေတုံးဆိုတဲ့ဟာကိုဆိုလိုချင်တာပေါ့နော်ခေါင်းကြီးကအသေးကြီးမတော့ခေါင်းကြီးကအေးအေးပေါ့ဟောဖိနေခေါင်းနဲ့မှားမွေးလာအဲ့လိုပဲဒါတော့ဒါဘုံမူเจ้าကတော့ဒါကျွန်တော်ကြားထဲမှာတော့ပေါ့နော်ကျောက်စားတည်ရတဲ့အချိန်မှာလည်းကျွန်တော်ဆိုလည်းအံ့ဩတော့ဟာဘုံကဒီလိုလားပေါ့နော်ဟာအကွက်တည်းကလှတယ်ပေါ့နော်အဲ့လိုမျိုးစိတ်ဟိုဖြစ်တယ်ဗျာငါအเจ้าတည်သွားတဲ့အချိန်မှာပေါ့နော်အဲပြီးတော့တော်တော်လေးနဲ့ချီကျူးလဲပေါ့နော်အာဒီလိုအကွက်မျိုးလုံနိုင်တယ်ဆိုရဒါပြန်တော်လံပြည်သူအနေနဲ့ကြတော့ဒီအကြောင်းရအောင်မသိသေးဘူးမသိသေးဘူးအဲဘုံထွက်လာတဲ့အချိန်မှာဘယ်ခုနပို့တင်တဲ့အချိန်မှာအဲ့အချိန်မှာအရန်စိတ်တွေကဒေါသတွေထွက်နေကြဟိုဖြတ်နေကြဆိုဝန်တာသူဘန်းခံရတာဝန်တာကြတာကောင်းနေဘာဖြစ်တယ်ရဖြစ်တယ်ပြောလာကြတာအရှင်မထနဲ့တော့ကွန်မန်နဲ့ကွန်မန်နဲ့ဝိုင်းပေးကြဒါမဲ့အခုလိုမျိုးတကယ်ဒီလိုပုံစံမျိုးနဲ့လှုပ်ဆောင်လာတယ်ဆိုတာကိုဒေါ်လိုင်းတက်ဖွဲ့တွေနဲ့ညှိနှိုင်းပြီးလှုပ်ဆောင်လာတယ်ဆိုတာကိုဒါအခုချိန်ကျမှတကယ်အမှန်တရားကိုချပြပေးရပါတော့အဲ့တော့အဲ့ဟာကရရန်ပြောရင်၃ချက်လောက်ပြတ်ဒီဟိုအထဲတည်းကလူတွေအတွက်လည်းနီလန်းပြပြီးသားဖြစ်တယ်ဗောနော်ရောက်ဆောင်လို့ရတယ်တကယ်လှုပ်ရှင်တယ်ဆိုရင်ဘလို့ခက်ခဲပဲဖြစ်ဖြစ်လှုပ်လို့ရတယ်ဒီဘက်ကတော်လိုင်းတက်ဖွဲ့တွေကဘာလှုပ်ရှင်လဲဆိုပြီးတော့ကိုဒါအခွင့်အရေးပေးပြီးတော့လှုပ်ပေးနေတာကုညီနေတာဆိုတော့ဒါအထဲတည်းအဖွဲ့အနေနဲ့လက်မလျှော့သင့်ဘူးဗောနော်ဘလို့ပဲဒါကာစီးထားပါစေပိတ်လောင်ထားပါစေလက်မလျှော့သင့်ဘူးတကယ်ဒီအချိန်နေဆိုရင်ဒါခုနကပြောလို့ဗောနော်ကိုအရှိပိုင်းကာလမှာတော့မှပဲတနည်းကျော်ကာလမှာတော့မှပဲဒီတက်ကြီးရဲ့ဒါသုံးပုံနှစ်ပုံလောက်ကဟိုခုနလိုဗောနော်ထိခိုက်ဒဏ်ရာရတာနဲ့တေဆုံးတာနဲ့ဝက်ပြက်နေတဲ့အချိန်မှာအခုလက်ရှိဆိုပူတော်ဆိုးအောင်ပဲပူတော်ဆိုးအဲ့တော့ကြာအဲ့အချိန်တွေကနေရုံးထွက်နိုင်ဖို့အတွက်ကိုခုနလိုနီလန်ပေါင်းစုံနဲ့စ조사လို့ရတယ်ဆိုတော့လေဘုံဘုရားအရှိမဒါလုံးဝသင်ခန်းစာတခုအနေနဲ့ဒါဖော်ပြထားပြီးပြီပေါ့နော်အဓိကကတော့စကားစားဝါရမိုင်းတိုက်တာပေါ့ဝါရမိုင်းတိုက်တာမင်းတို့ပြင်ထွက်သွားရင်လည်းဟိုကမင်းတို့ဝိုင်းတမ်းမဲ့လူတွေကြီးပဲအဓိကတော့ပြင်ပနဲ့ဒီလူတို့နဲ့အဆက်အသွယ်ဖြတ်တာပေါ့ဖြတ်တာပေါ့ဟုတ်တယ်အများကြီးဖြတ်ပြီးတော့မှသတင်းမောင်ချတယ်ဟုတ်တယ်ပြီးရင်စိုက်ဝါးတွေတုံးတာပေါ့ brain waste တွေလောက်တော့ဟုတ်တယ်အဲ့ဒါမျိုးတွေကြောင့်ပဲနောက်ဆုံးပိတ်ကျွန်တော်တို့တက်တွင်းမှာကြံခဲ့တဲ့စစ်တီရဲမေစစ်တီရဲမေနဲ့အပြင်မထွက်ရအပြင်လောကနဲ့မဆန့်ဘာမှမသိရော။ပြီးတော့ဒါဒီမှန်မှားလားမှန်လားဆိုတော့မဆုံးဖြတ်ရတော့မဆုံးဖြတ်ရတော့ဟုတ်တယ်။အဓိကတော့အခုချိန်မှာကျတော့မှန်တဲ့ဘက်ကရက်တီပဲရက်တီတဲ့အတွက်အများကြီးအခွင့်အလမ်းတွေအများကြီးရှိတယ်အများကြီးရှိတယ်ဟုတ်တယ်။အခုဆိုရင်အိုက်တုံးကဒါဖန်ခံရတယ်ဆိုပြီးတော့ဖြစ်လာပြီးတော့အခုကြမှာထပ်ပြီးတော့ဘုံဆိုပြီးတော့ဒီလိုဖြစ်စင်မဟုတ်ဘူးကွာငါဒီလိုလှုပ်ခဲ့တာကွာဆိုပြီးတော့ထပ်ပြီးပြန်ပြလိုက်နိုင်တာကလည်းဒီကောင်တွေထပ်ပြီးတော့တိတ်ခါချလိုက်တာနဲ့လည်းအတူတူပဲဒါနောက်ထပ်တစ်ခွက်အနိုင်ရတာနဲ့လည်းအတူတူပဲပေါ့နော်စိတ်သက်စစ်စင်လှုပ်နိုင်တာနဲ့လည်းအတူတူပဲအဲ့တော့ဘုံမူးလိုပဲပေါ့နော်အထဲထဲမှာရှိနေသေးတဲ့ဒါအိုးအထဲထဲမှာရှိနေသေးတဲ့ဘုံမူးရဲ့ရင်းနှီးတဲ့သူတွေဘုံနေခဲ့မှုတဲ့တက်ကဒါစစ်တီရဲမေတွေပေါ့နော်ဒီအဖွဲ့တွေကိုဘုံဘာပြောချင်လဲဘာပြောချင်အဖွဲ့မပြောနဲ့တော့ဟိုနီရပဲထော်ဝါလော်ရီထွက်ပြီးတဲ့သူအဲ့ဒီလက်နဲ့ချလိုက်ပြီလေဖန်းခံနေရဲအောင်လေရဲအောင်ရဲအောင်လေကုံသွားပြီလားအဲ့ဒါကုံသွားပြီကုံသွားပြီဒီဘက်ကိုချန်ထွက်လာတဲ့ဟာလေထိုင်းစစ်တပ်ကဟိုမှာ3 4ဟိုဟာတခြားအဖွဲ့တွေရောမပြောခိုင်းတော့တခြားအဖွဲ့တွေကိုပြောခိုင်းတော့သူတက်ကောင်ပြောခိုင်းတယ်မရှိတော့ဘူးမှာဟိုကခိရတဲ့မူလေဟိုတမှာဟိုဟာဟိုဂိုရဘတ်ညာတယောက်ကခိရတဲ့မူဒီကောင်ကတော့အဖန်ခံလိုက်ရတယ်အလံမျိုးထောင်လိုက်တယ်ပေါ့ဟုတ်အဲ့ဒါနှစ်တက်ညီလေးက996ရဲ့
ကိုနေကကိုလိုပြောတယ်အော်339ပဲ329 2NG ကတော့မျိုးမျိုးမင်းသူကတော့ထွက်ပြေးသွားတယ်ထွက်ပြေးပါထွက်ပြေးမယ်နဲ့ဒီကောင်းလေးပါလီနဲ့ထွက်ပြေးသွားတယ်မဟုတ်မဟုတ်အနောက်တရအဲ့ဒါဟဲ့လေဟိုဟိုရက်ကမှကိုလိုဒီကိုကိုပိုလီနဲ့ပြောပြောတဲ့ဟာမှလေအဲ့မှာထော်သွားလို့အကြောင်းပြောထားတဲ့အထက်မှာပါလေဟွန်း339 2NG ကသူတို့နှစ်ရင်းရပြီးတော့အမြောက်တက်ရဲ့တော့တုံးတွဲနေတာဒီသူတို့ 2NG ကတော့ဖမ်းခံလိုက်တယ်ဟိုကနောက် 2NG ကတော့ထွက်ပြေးတယ်ထွက်ပြေးရဦးတက်ကောင်မပြောအောင်ဆိုတခြားတက်လီတော့ပြောခိုင်းလိုက်ပါအောင်တခြားတက်ကောင်ပဲပြောတော့လို့သူတက်တော့မပြောခိုင်းတာကွာဝါကြီးနော်ကွာဝါကြီးဟုတ်ရံကွာဝါကြီးနောက်တော့ကဘုံဘူးထွက်တဲ့အချိန်မှာသာသူတို့ထွက်လာကြမယ်ဆိုရင်ဒီလိုမျိုးပွားမျိုးသူတို့ရမှာဟုတ်တယ်အခုတော့ဒါလက်နေချတာတွေလမ်းမျိုးထောင်းတာတွေထွက်ပြေးတာတွေတိစုံကြဆုံးတာတွေဖြစ်ကုန်ကြတယ်ပေါ့နော်အဲ့တော့ဘုံဘူးကျန်နေတဲ့အသက်ရှိနေတဲ့သူလေးပေါ့နော်တခြားတက်ကောင်ပဲလေဟိုပြောဝင်တော့ပြောအားကြောင့်မို့ဟိုပါဘောကျွန်တော်တို့စစ်တီဇနီးမယားရင်းနေလေဟုတ်အကြေးနောက်တန်းမှာကျန်နေခဲ့တယ်ဆိုရင်မှလည်းကို့ယောက်ျားရဲ့အသက်အနေမှာဆုံးရှုံးခြင်းကို့သမိုင်းလှခြင်းနဲ့နာမည်ကျန်ခြင်းနဲ့ဆိုရင်တော့ပြည်သူဘက်ကယက်တီပေးပါသူတို့အမြင်တမ်းဒီတရားတော်ဘက်ကနေပြည်သူဘက်ကနေအမြင်တမ်းလမ်းဖွင့်ပြီးတော့ကြိုးစုံနေတယ်ပေါ့ဟုတ်ဒီယာကြီးယာဒီကျွန်တော်တို့တိုက်ခိုက်နေတဲ့ဟာဒီစစ်တပ်ကိုမုန်းလို့လည်းတိုက်ခိုက်တာမဟုတ်ဘူးစနစ်တခုပေါ့အာနာရှင်ဆိုတဲ့ဟာကြီးကိုတိုက်ထုတ်နေတာပါမြန်မာနိုင်ငံကပြည်သူတွေကမမုန်းကြပါဘူးပေါ့မမုန်းကြပါဘူးစစ်သားဆိုတဲ့ဟာကိုလည်းပြောရရင်တော့တိတ်ပြီးတော့ဟိုဟာမှဖြစ်ကြောက်ဒါပေမဲ့အာနာရှင်ဆိုတဲ့စနစ်တခုကိုတိုက်ထုတ်အဲ့အတွက်ကြောင့်လည်းသူတို့အမြဲတမ်းလက်ကမ်းကြိုဆိုနေကြတယ်ပြည်သူတွေကဟုတ်ဟုတ်လဲဆိုဒါဒီဟာဒီပြည်ပနိုင်ငံတခုနဲ့ကျူးကျော်ဆင်နွှဲနေရတာလည်းမဟုတ်ဘူးကိုယ်နိုင်ငံမှာရှိတဲ့လူတွေနဲ့ပဲအချင်းချင်းပြစ်ခတ်နေရတာအဲ့ဒီတော့အခုဆိုရင်လည်းကျွန်တော်တို့တစ်ဖက်မှာဆိုလဲဒါစစ်သားတွေတစ်ဖက်မှာဆိုလဲကျွန်တော်တို့နိုင်ငံရဲ့အနာဂတ်ကလေးတွေဟုတ်တယ်ဘဝတွေအများကြီးပြည့်စက်ထားတာအဲ့ဒီတော့ကိုမှန်တဲ့ဘက်ကတရားတဲ့ဘက်ကနေအမြန်ရက်တည်ကြပါအဲ့ကြောင့်မှဒီကျွန်တော်တို့ဒီစနစ်ဆိုးကြီးကိုတိုက်ဖက်တာအများဆုံးအောင်မြင်နိုင်မှာပေါ့အားလေးကျွန်တော်ကြံပြုတ်ချင်ပါတယ်ဟုတ်ပြောပြောချင်တယ်ဟုတ်ကဲ့တော့ကျွန်တော်တော့ဝမ်းတာအကျင့်နဲ့တယ်ဒီနေ့ကတော့ကျွန်တော်တို့ဒါတခြားဒီသူကပါငါတို့အစီအစဉ်ဆိုပေမဲ့ပေါ့နော်တခြားအကြောင်းအရာတွေကျွန်တော်တို့အများကြီးထဲသွင်းမပြောဘဲနဲ့ဒါဒီဘုံမှုရဲ့ဒါဖြစ်တည်လာမှုပေါ့နော်ဖြစ်တည်လာမှုကိုဒါကျွန်တော်ပြည်သူတွေအတွက်ဖွက်ထားတဲ့ဖဲတစ်ချက်ကိုကျွန်တော်ထုတ်ပြခြင်းဖြစ်တာနဲ့တူတယ်လို့စစ်ကောင်စီဘက်ကလည်းတကယ်ဟုတ်ထွက်ချင်တယ်ငါတို့ကဘလို့ထွက်မှန်းမသိတဲ့လူတွေအတွက်ရော့တခွက်ဆိုပြီးတော့မှပြလိုက်တဲ့သဘောပေါ့နော်ဟုတ်ဒီအစီအစဉ်လေးကိုအဲနားထောင်ရလဲကျင်းနှံအားရလိမ့်မယ်လို့ညွှန်လင်းပါတယ်ဗျာကျွန်တော်နောက်ထပ်ပြည်သူ့အဖွဲ့ငါတို့ဒန်စီစဉ်မှာလဲဒီလိုမျိုး surprise လေးတွေဘလို့အကြောင်းအရာတွေတင်ဆက်ပြီးပြောပြအောင်မယ်ဆိုတော့စောင့်မျှော်ကြည့်ရှုပေးကြပါလို့အားလုံးပဲကျေးဇူးတင်ပါတယ်